ပြည်သူကြီးများဒီဟိုတယ်မှာတော့မြန်မာစားကစုံစုံလေးရတယ်ခင်ဗျာကျွန်တော်စားလေးစားတာရှိတယ်ထမင်းစီဆန်းတို့ငါချောက်ဖို့တို့ဘုံဝင်ကြီးတို့တို့ပြီးလို့ရှိရင်ဒါလေးနဲ့တွဲစားဖို့အတွက်တရားချင်တို့တို့ကော်ဖီတို့ပေါ့နော်မြန်မာစားတော်တော်လေးစုံလေးရတယ်ခင်ဗျာ ညန်းစားလို့ကောင်းတယ်ဗျာထမင်းပူပူမှာဘဲပြုံးနဲ့စီးလေးနဲ့ရောပြီးတော့နေထားတာညန်းစားလို့ကောင်းတယ်ဘုံဝင်ကြီးနဲ့တွဲစားတယ် ချင်းတုံးနဲ့တွဲစားတယ်တကယ်စားလို့ကောင်းတယ်ခင်ဗျဒါလေးယောက်ခံပါနော်ဟုတ်ပါဘူးလေးယောက်ခံဆိုတော့ဒါကျတော့ဘယ်လောက်ယူတယ်ကြီးဆောင်၅000ပဲယူလေးယောက်ခံကို၅000ပဲယူတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါ၃000ခံပဲเนาะသူ့ကြတော့ဘယ်လောက်ယူလဲ အော်၃000လားဒါကြတော့ပရိသတ်ကြီးခင်ဗျအခုဆိုလို့ရှိရင်ဒါပရိသတ်ကြီးပကံမျိုးရောက်ခဲ့မယ်ဆိုလို့ရှိရင်ဈေးနှုန်းတက်တာဆိုတဲ့တဲခွနဲ့ပဲနေရာမျိုးကိုပရိသတ်ကြီးအတွက်မိတ်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးလည်းခုလောက်ဆိုလို့ရှိရင်ဟိုတယ်အနေထားကိုသတိထားမိပြီလို့ကျွန်တော်ထင်တယ်ခင်ဗျကျွန်တော်တို့ရဲ့အစီအစဉ်လေးကိုဆက်လက်ပြီးတော့ကြည့်ရှုပေးပါဦးခင်ဗျ ကျွန်တော်ကတော့ဒီနေ့ခီလေးကိုအေးဆေးဆေးလေးလဲလို့ရအောင်ပြီးလို့ရှိရင်ပကံမျိုးအနှံ့ပေါ့နော်ဖျားတွေလည်းဖူးလို့ရအောင်ကျွန်တော်ဒီနေ့အီးဘိုက်လေးနဲ့သွားမယ်ခင်ဗျာဒီပကံကိုလာတဲ့ဖျားဖို့တော်တော်များများကအီးဘိုက်လေးနဲ့သွားကြတယ်ကျွန်တော်လည်းဒီဒလိလေးနဲ့ရင်းနှီးသွားအောင်ဒီမှာအီးဘိုက်ငှားလိုက်မယ်ခင်ဗျာဟုတ်ဒါပကံမြေပုံပေါ်ရအောင်ဟုတ်ကဲ့ကျွန်တော်အီ
ပြည့်စက်ကြီးခင်ဗျာကျွန်တော်တို့ဒီကောင်လေးကိုရွေးချယ်လိုက်ပြီခင်ဗျာရောင်လေးကလည်းချစ်စရာလေးတယောက်စီဆိုတော့ပေါ့ပါလေးဗျာကျွန်တော်ဒီနေ့ခီကိုစတင်လိုက်တော့မယ်ခင်ဗျာငါက level ဆရာတွေလည်းများတယ်လေလေးလာများမဲ့အကြောင်းအရာတွေလည်းများတယ်အဲ့တော့တဏျာနဲ့တဏျာကိုအေးအေးဆေးဆေးဒီလိုမျိုးဤဘက်လေးနဲ့သွားတာတကယ်လည်းအဆင်ပြေတယ်ပို့ပြီးတော့လည်းလွယ်ကူတယ်လို့ကျွန်တော်ထင်တယ်ခင်ဗျာပြည့်တဲ့ကြီးခင်ဗျာဒီဖျားကိုကျန်စစ်သားမင်းကြီးကတီထားကိုးကြခဲ့တယ်လို့ကျွန်တော်သိရတယ်။ဒီဖျားမှာဆိုလို့ရှိရင်လေးလာစရာအမှုပညာလည်းရပြီးအများကြီးရှိတယ်ခင်ဗျာ။အဲ့ဒါဘာတွေလဲဆိုလို့ရှိရင်35ပြည့်မြင့်နဲ့ကျုံတကားကြီးပေါ်မှာဗပုလည်းရတယ်ကိုလေးလာပြီးရမယ်ခင်ဗျာ။နောက်တစ်ခုကဆင်းလူတော်ပုံစံမျိုးရဲ့ကြောက်ဆက်လက်ရပန်းတမောပညာတွေအဲနောက်တစ်ခုကဒီပကံမှာရှိတဲ့ဖျားတွေထဲမှာဆိုလို့ရှိရင်ဒီဖျားကစင့်ကွဲလက်ရအကောင်းဆုံးလို့သိရတယ်ခင်ဗျာ။ပြည့်တဲ့ကြီးလည်းဒီဖျားကိုလာရောက်ပြီးတော့လေးလာကြည့်ပါဦးခင်ဗျာ။ကျန်စစ်သားမင်းကြီးတီထန်းကိုးကွယ်တဲ့နေရာမှာအမှုပညာလက်ရအမြောက်ဆုံးဇေဒီဖြစ်လို့ဒီမြန်မာနိုင်ငံမှာမကကဘာမှာကြော်ကြားတဲ့အမိုင်းဝင်ဇေဒီတော်ကြီးတစ်စုလည်းဖြစ်ပါတယ်ဒီကကုန်းမောင်ခေတ်လက်ရပြီဖြစ်ပါတယ်ကုန်းမောင်ခေတ်လက်ရအမြင့်ပေ35ပြည်ကျွန်းတကားဖြစ်ပါတယ်ဒီလက်ရတွေကိုရှေးမှုမပြတ်ခုချိန်ထိတို့အဆက်ဆက်ဆက်လက်ထိန်းသိမ်းထားပါဒီဖျားမှာထူးဆန်းတာကတို့လှိုင်ပတ်လန်း၃လမ်းရှိတယ်အတွင်းကတော့ဒီယဟန်ရှင်လူတွေယဟန်တန်ဃာတွေတွားတဲ့လမ်းဖြစ်ပြီးတော့ဒုတိယလမ်းကတော့ဘယင်းလေးဒီတွားတဲ့လမ်းဖြစ်ပြီးတတိယကတော့အပြင်ဘက်မှာပြည်သူပြည်သားတွေတွားတဲ့လမ်းဖြစ်ပါတယ်ဒီကနေဝင်လူတဲ့စနစ်နေနဲ့မြင်တဲ့အတိုင်းပဲတော့အလင်းရောင်ယူပုံစနစ်တော်တော်လေးကောင်းမှန်ပါလေ။ဟုတ်ကဲ့။ဘလောက်ပင်မှောင်တဲ့ຢာတိဖြစ်ဖြစ်အလင်းရောင်ကောင်းစွာရပါလေ။ဟုတ်ကဲ့။
ပြည်သက်ကြီးခင်ဗျာဒီအာဏနာဖျားရဲ့တောင်ပန်းနဲ့မြပ်ပေါ်မှာရှိတဲ့ခန္ဓာကိုယ်ရတိုက်တွေမှာဆိုလို့ရှိရင်မတ်တရရုပ်ပါတော်တွေတဆူစီရှိတယ်ခင်ဗျာအဲ့ဒီရုပ်ပါတော်တွေကပုဂံခက်ကလက်ရာတွေဖြစ်ပြီးတော့အဝေးရကြည့်လို့ရှိရင်မျက်နှာတော်တွေကပြုံးနေပြီးတော့အနီးကကြည့်လို့ရှိရင်မျက်နှာတော်တွေကတီနေတာကိုကျွန်တော်ဖွင့်မြင်ရတယ်ခင်ဗျာဒါအပြင်ကျွန်တော်တို့အရှိဘမုံနဲ့အနာဘမုံမှာရှိတဲ့ခန္ဓာကိုယ်ရတိုက်တွေမှာဆိုလို့ရှိရင်လည်းမတ်တရရုပ်ပါတော်တဆူစီရှိတယ်ခင်ဗျာဒီရုပ်ပါတော်တွေကကြတော့ဒါဒီဘက်ခင်မှာပြန်လှည့်ပြီးတော့ပြုပြင်ထားတယ်လို့လည်းကျွန်တော်သိရပါတယ်ခင်ဗျာအနုမအနန္နာလို့ပြောတဲ့တဘောကတော့ဒီလက်ရာတွေကပန်းစင်မျိုးအကုန်ရှိပါတယ်ပန်းစင်မျိုးဥမာဆိုကြပါစို့စင်ကွင်းတွေပဲကြည့်မလားနော်နောက်တကဒီတကားကြီးတွေပဲကြည့်မလားနောက်တကဘပုလက်ရာတွေပဲဒီပယံလက်ရာတွေပဲကြည့်မလားပယံလက်ရာအခုံးတွေကမူလကြောက်တယ်ခုချိန်ဒီအုတ်တရားတပေတော့ရှိတယ်အုတ်တရားခုချိန်ဒီတည်မြဲနေတယ်ကုန်းကရံပေါ်တဲ့ဟာကြီးဒါရီယာတကယ်ပြောင်မြောက်တဲ့အမှုပညာလက်ရည်ပရိသတ်ကြီးခင်ဗျာအာနန္ဒာဖျားမှာရှိတဲ့မြမအမှုပညာလက်ရာတွေကိုလေ့လာပြီးတဲ့အခါမှာညံတော်မှာတပ်ပင်ညူဆိုတဲ့အတိုင်းပဲအလောင်းစီသူမင်းကြီးတည်ထားခဲ့တဲ့တပ်ပင်ညူစီတော်ကြီးကိုတွားရောက်ပြီးတော့ပြမြောက်ကြအောင်ဗျာတပ်ပင်ညူစီရာဆိုလို့ရှိရင်ဒီပကံဒေတာမှာညံတော်အမြင့်ဆုံးဖြစ်ပြီးတော့အမြင့်ပေကခရာနဲ့တပေရှိတယ်လို့လည်းသိရတယ်အထက်၄ဌာန်နဲ့တိဆောက်ထားပြီးတော့ဒီဖျားမှာဆိုလို့ရှိရင်ဒါပကံခေပန်းဆံမျိုးအတက်ပညာရှင်များရဲ့လက်ရအစွမ်းကိုလည်းလေ့လာပြရမှာဖြစ်ပါတယ်ခင်ဗျာဒီတပ်ပင်ညူဖျားကြီးကတော့လောင်းစီသူမင်းကြီးကဝိသကာကြောင့်မာကြီးလူဒန်းထားတဲ့ပုပ္ပါယုံပုံစံပြီးဆောက်ခဲ့တယ်ပေါ့ခိုးတော့ကတော့ဒီဖျားကြီးရဲ့တပ်ပညုဖျားကြီးရဲ့အတွင်းမှာလှိုင်းနေမှာရဟန်းတန်ခါ900လောက်ကိုစာတင်နေလို့ကျွန်တော်တို့ကြားခဲ့ဘူးပါတယ်ပကံမှာတဆူဝဲရှိတာပေါ့ဒီတပ်ပညုဖျားကြီးရဲ့မှာပြီးတော်ဝင်ဖျားလို့ခေါ်ပါတယ်ကျွန်တော်သိတ္တာတမင်းသားတောထွက်တဲ့အခါမှာခွန်းနှစ်အကြာမှာခွန်းနှစ်ကြာမှာသူ့ရဲ့ကျင်ရဘက်ဖြစ်တော့ရတော်ရေဟာမိဖုရားပေါ့ရတော်ရေဟာမိဖုရားပြန်လဲဝင်ရောက်တဲ့ပြီးတော်ဝင်သူ့ပြန်လဲပြစ်ဆောင်တာပေါ့ဟုတ်ကဲ့ပြန်လဲပြစ်ဆောင်မှာတရားဟောအခိုင်မှာသံဃိတာဖြေမှာဆန့်ကဒီသံဃိတာဖြေချီချီပမှုရဲ့အထက်မှာပေါ့နော်တရားဟောခိုင်မှာသူလည်းပြီးတော်ဝင်သူ့ပြန်လဲပြစ်ဆောင်လာတဲ့အတွက်တရားဟောတဲ့အတွက်သူ့ကိုပြီးတော်ဝင်ဖရားလို့အမြင်ပြရပေါ့ဟုတ်ကဲ့ပါကျွန်တော်တို့သောမုံလဇန်းရှိရနေ့မှာကျွန်တော်တို့ဒီတပ်ပညုဖရာကြီးကဖရာပွဲနေ့စဉ်နေ့တိုင်းကျင်းပါတယ်ပေါ့တပိတ်လောင်းပါတယ်ဒီတပ်ပညုဖရာကြီးကိုအမှုထား၍ပြီးတော့ဆိုတန်ခါ55ပါဟိုမနေ့ကျွန်တော်7နာရီလောက်မှာဒီတပိတ်လောင်းတယ်ပေါ့ဒီတပ်ပညုဖရာကြီးရဲ့ဖရာပွဲကတော့နေ့စဉ်နေ့တိုင်းသာမုလာဇန်ရှိရနေမှာကျင့်ပါပါလေ။အင်္ဂရိပန်လက်ရပါ။ဒါရှေးဟောင်းလက်ရပါမယ်။ဒါပြုပြီးမရှိသေးပါဘူး။ဒီဖရာနဲ့တပ်ပြညုံတွေကဒါလောစီသူမင်းတဲ့တာပဲ။နှစ်စုလုံးပေါ့။ဒါမင်းဒီဒီဖရာကလောစီသူမင်းကြီးကဒီဖရာတည်စဉ်ကတပ်ပညုဖရာတည်စဉ်ကဒီအုတ်တဖူတဖူတတောင်းဖူတယ်ဟုတ်ကဲ့တတောင်းဖူရထရနေပြီးတော့အုတ်တချက်တချက်ဆွဲဆွဲလုပ်ထားတယ်ဟုတ်ကဲ့ဒါတာလီတပော့ဘုံကတော့တာလီပေါ့အခုလိုပေါ့ကသူကဂယိုချိုးလို့ဟုတ်ကဲ့ဟုတ်ကဲ့ဆွဲတယ်ခေါ်တယ်ဒီဖရာကြီးတည်တဲ့မှာရေအတွက်ဘလောက်ရှိတယ်ဆိုတော့သိအောင်လို့ကျွန်တော်အခုပကံမျိုးတင်မှာရှိတဲ့အစားအစာတွေဆက်ဆံပြရတဲ့ဆိုင်လေးဆိုင်ကိုကျွန်တော်ရောက်နေတယ်ခင်ဗျာဒီဆိုင်မှာဆိုလို့ရှိရင်ဒါအညာဒေတာနဲ့ဆက်ဆက်နေတဲ့အစားအစာမျိုးလေးတွေရတယ်လို့ကျွန်တော်သိထားတယ်ဘလို့အစားအစာလဲဆိုတော့မပြောသေးခင်ဗျာဆက်လက်ပြီးတော့ကြည့်ရှုပြပါဦးခင်ဗျာနားပါဗျာ
ya ya ha sen bi na yin la ri yo ee wa le bya jesus mya tin na bya di san ye won saung mu le ya chit sia le no oh di ain ya lo nge de 25 nin law ba chano mi ba bo ba ban aim ma chano အဖိုးအဖွားတွေကစပြီးစောက်ပြီးသူတို့နေခဲ့တာကျွန်တော်တို့ကနေခဲ့တယ်ပေါ့တတန်းတစ်ခုတော့နောက်ပိုင်းမှာကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်ခွဲလောက်ကစီးပွားရေးလုပ်မယ်ဆိုတော့တွေးပြင်တယ်ဒီမှာစားတော့ဆိုင်ရေးလုပ်နေတဲ့ကျွန်းအိမ်လည်းဖြစ်တယ်နောက်တော့ဒီအိမ်ရဲ့ဟိုအသားတွေအားလုံးอ่ะပေါ့နော်အဆောက်အဦအားလုံးอ่ะဟိုကျွန်းနဲ့ပဲလှုပ်ထားတော့ကျွန်းဆိုင်အိမ်ဆိုပြီးဆိုင်အိမ်ဆိုတာလည်းမြန်မာလူမျိုးတွေရဲ့ဟိုဂုံဒီရရှိဟိုဂုံယူအားလောက်တဲ့နာမည်ဆိုတော့ကျွန်းဆိုင်အိမ်ဆိုပြီးပြပြဟင်းဘွဲတွေအနေနဲ့ကတော့ဟိုမြမဟင်းဟိုမှာဒီပကံရဲ့ဒေတာထွက်နဲ့ရောဆက်ပြီးတော့ကြောက်ပကံဒေတာထွက်ဥပမာထန်းဒီဟိုထညက်အဲထန်းရီပေါ့အဲ့အမျိုးလေးနဲ့ပကံဒေတာရဲ့ဟို signature လဲမပြောင်းအောင်ကျွန်တော်မြမဟင်းတွေကိုလဲ tourist တွေအနေနဲ့ဟိုကောင်းမွန်စွာတော့တည်သွားအောင်ပေါ့အဲ့အလေးကျွန်တော်ကရောဆက်တယ်မြမဆန်နဲ့အညာဒေတာနဲ့လိုက်ဖက်တဲ့ဟင်းလျာရတော့ကျွန်တော်ရှိမှရှိနေပြ။ဟာစိတ်ဝင်စားစရာပဲဟင်းကဒီဆိုတာလည်းမြည်ကြည့်မယ်ဗျ။ဒီဟင်းကိုတော့ဒါအာဒီဆိုင်လေးမှာဝတ်ထညက်လို့ခေါ်တယ်ဗျ။အာဝတ်သားကိုထညက်နဲ့ချက်ထားတာဆက်ဆက်မပြပဲမြည်ကြည့်အောင်ဗျ။တော်တော်လေးစားလို့ကောင်းတယ်ဗျ။အသားလည်းနူးညံ့တယ်ပုံမှန်ဝတ်သားကိုအာကြားနဲ့တွဲချက်အောင်နုညံ့တယ်ကြားအဖတ်ထညက်နဲ့တွဲချက်တော့တော်တော်လေးစားလို့ကောင်းတယ်ကျွန်တော်ထညက်နဲ့တွဲထားဆိုတော့တအားချုံမယ်ထင်တာအဲ့လောက်ထိမချိုးဘူးကြားစားလို့ကောင်းတယ်ဒီဟင်းရတော့ဒါတော်တော်လေးဆမ်းပြတယ်အညာဒေသနဲ့လည်းလိုက်ဖက်တယ်လို့ပြောလို့ရပြအာအမဲသားနဲ့ထိုင်းရင်နဲ့တွဲယူချက်ထားတာတော်တော်လေးနဲ့နုညံ့တယ်လို့ရှင်ချွတ်ချွတ်ချင်းချင်းလေးစားရတယ်ဗျအချင်းဖောက်ပြီးသားထိုင်းကြီးကိုထည့်ထားတာဆိုတော့နည်းနည်းလေးချင်တယ်ဒါပေမဲ့ဟိုတအားကြီးစူးနေတာမျိုးမဟုတ်ဘူးတော်တော်လေးစားလို့ကောင်းတယ်အမဲသားလည်းဒီထိုင်းကြီးရဲ့အချင်းသားကြောင့်လည်းတူတယ်ပြီးတော့ပို့ပြီးတော့နူးညံ့သွားတယ်တော်တော်လေးစားလို့အဆင်ပြေတယ်ဗျနောက်ဆုံးဟင်းမျိုးကြံတယ်ဗျဟာကြက်သားနဲ့လက်ဖက်နဲ့ကိုတွဲပြီးချက်ထားတယ်ဗျမီးစမ်းကြည့်အောင်ကျသားကငိုရဲချိုပြီးသားအာလက်ဖက်ကအစိတ်ရတာဘလို့တွဲမဲ့တော့မသိဘူးမြည်ကြည့်အောင်ရတာတော်လေးဆမ်းပြရကြဘလို့ပြောမှလည်းမသိဘူးစားကောင်းတော့တော်လေးစားကောင်းတယ်ကျသားရဲ့အချိုရဲ့ရတာကိုလည်းခံစားရတယ်ပြီးလို့ရှိရင်လက်ဖက်ရဲ့အစိတ်ရတာပေါ့အဲလက်ဖက်ကိုပုံမှန်စားလို့ချင်းကျွန်တော်ခံစားရတဲ့နည်းနည်းလေးချင်းတို့ပုံစံမျိုးလေးရောအဲစိတ်တဲ့အရသာတွေရောတွဲဖက်ပြီးတော့ခံစားရတယ်။နောက်ပြီးတော့ဟင်းရဲ့အရသာတအားကြီးလည်းမလေးဘူးအနှစ်လည်းစားလို့ကောင်းတယ်ဗျ။ဆံပြတဲ့ဟင်းလျာတွေအရသာရှိတဲ့ဟင်းလျာတွေကိုလည်းကျွန်တော်သုံးဆောင်ပေးကြ။ပကံမာကလေပတ်စရာနေရာတွေရောအာလေးလာစရာတွေရောအများများတယ်။အခုတော့ကျွန်တော်ဆက်ပြီးတော့ခီးဆက်လိုက်မယ်ဗျာအခုကျွန်တော်သွားနေတာကဒါတမန်ကြီးပထိုးစီကိုကျွန်တော်သွားနေတာခင်ဗျာအနုပညာမှာဆိုလို့ရှိရင်အာနန္ဒာညံတော်မှာဆိုလို့ရှိရင်သဗ္ဗိညုအဲခုမှာဆိုလို့ရှိရင်တမန်ကြီးတဲ့ဒုတိယဘယ်လောက်ကြီးမှလဲဆိုတာကျွန်တော်မသိသေးဘူးကျွန်တော်သွားအောင်ကြည့်အောင်ဗျာပြေသက်ကြီးခင်ဗျာလက်ရှိအချိန်မှာပကံမျိုးရဲ့မိုင်နှစ်ဆက်ကပတ်ဝန်းကျင်မှာဆိုလို့ရှိရင်ဖျားပထိုးပေါင်း 3,000 ကျော်လောက်ပဲကျန်ရှိတော့တယ်လို့ကျွန်တော်သိရတယ်အဲ့ဒီကျန်ရှိခဲ့တဲ့ဖျားတွေထဲကမှဒုတိယကြီးမာပြီးခန်းနာထဲဝါမှုတွေကြောင့်လူသိများတဲ့ဓမြန်ကြီးဖျားကိုကျွန်တော်တို့ဖွင့်မြော်ပြီးတော့လေ့လာมาဖြစ်ပါတယ်ပြေသက်ကြီးလည်းလိုက်ပါကြည့်ရှုပေးပါအောင်ခင်ဗျာမ
ွားထူးခြားတာတော့ဘာလို့ကြောက်ထုတ်တွေကိုထည့်တာဒီအောက်ခြေကနေတော့ base ကနေထည့်ဒီမလေးအဲကြောက်ထုတ်တွေထည့်တို့မှဓမယံဆိုတော့ဖျားနဲ့ရမတန်းကိုလိုက်ဖြတ်တယ်အဆုံနဲ့ပေါ့နော်သူကလည်းဒီမင်းကလည်းသူကသူ့ခေတ်ခုခံမှာသူအကောင်းဆုံးလုပ်ခဲ့တာဟုတ်ကဲ့ဒီဆိုတဲ့အဲဗီဂျာတော့သူကဟိုအော်ဖြစ်တယ်ပေါ့အဲ့ခင်မှာတော့တော်တော်လေးရေပန်းစားတော့ပေါ့အဲသူကဘယ်လိုရေးထားဆိုစင်ဆွဲဝင်းရှစ်ပေါ့ဟုတ်ကဲ့အဲစင်ရဲ့အဆွဲအဲအတော့ရှက်ထားအဲဟိုဘက်တော့နော်အဲဂျိတ်ဆက်လို့ပေါ့စင်ဆွဲကူကြီးစီကအခုလည်းတခုကဂျိတ်ဆက်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီနဲ့မကြီးတွေကအဲ့ဒီ level လောက်ပါပေါ့နော်အဲ့အတန်းလောက်ပါပဲဟိုပတ်ချာလည်းရှိတယ်ဟာဟုတ်ကဲ့ဟာဒီဘက်နဲ့ညီကြတော့じゃတိတ်ပြီးတော့ဟိုမတွေ့ရဘူးနော်ဆိုမတွေ့ရဆိုတော့ကျွန်တော်တို့ကဒီဖျားကြီးကဒုတိယသားချီမှာဟိုနေရာတွေကလည်းအများကြီးပဲဆိုတော့လေအဲကျွန်တော်တို့နေမကြည့်ဘူးတော့ဒီနေရာလောက်ပါပဲကျွန်တော်တို့ကဟိုမှာတွေ့ရတော့ပေါ့လိုင်းနှစ်ထပ်ရှိတယ်နောက်ကလေးတွက်တွေကောင်းတယ်နောက်အလင်းစနစ်တွေပြေးတာလည်းတော့ပြီးတော့တူတယ်ဟုတ်ကဲ့ဘာလို့လဲဆိုကျွန်တော်တို့တရားဒီမုတ်ပေါက်နှစ်ထပ်ကိုကြည့်ကြရတယ်အန္တရာမှာလဲဒီတိုင်းပဲဒီအကြောင်းစာမှာသူလူရတဲ့အကြောင်းရင်းနေနောက်ဒီမှာဖော်ပြထားတဲ့ဒီခုနှစ်တက်ဂရက်ပေါ့နော်ဒီဖရားတည်တဲ့ခုနှစ်ကစားအတိအကျတော့ရေးထားတယ်နောက်သူ့ရဲ့အလှူမှတ်တမ်းနေအဲနောက်ဒီလေတွေပေါ့နော်ဒီလူရတဲ့အကြောင်းရင်းနေရေးထုတ်ထားတယ်နောက်ဖရားတည်တဲ့အဲခုနှစ်ကနေအစာပေါ့နော်ပြီးတဲ့ခုနှစ်တရားသူကရေးထုတ်ထားတယ်မြန်ကြီးဖျားကိုနရတုမင်းကတည်ထားခဲ့တယ်လို့ကျွန်တော်သိရတယ်။ဒီဖျားကိုလေ့လာလိုက်တဲ့အခါမှာအဝေးကနှမ်းကြည့်တဲ့အခါမှာဆိုလို့ရှိရင်အုပ်ပုံကြီးနဲ့တွေ့တယ်ခင်ဗျာ။အာနည်းနည်းနီးတဲ့နေရာကြည့်မယ်ဆိုလို့ရှိရင်ပိရမစ်ပုံတူနေတာကိုလည်းကျွန်တော်မြင်တွေ့ရတယ်။အဲထူးခြားတာကဒီဖျားကိုတည်ခဲ့စဉ်မှာနရတုမင်းကသူ့ကိုယ်တိုင်ကြီးကြပ်ခွတ်ခဲ့ပြီးတော့ပြန်သမားတွေကိုညှို့ကြားခဲ့တယ်ခင်ဗျာ။ဒါကြောင့်မို့လို့ဒီဖျားမှာရှိတဲ့အုပ်စီအုံနဲ့ကအရန်ကိုစနစ်ကျနာပြီးတော့သိသားလှပတာကိုလည်းကျွန်တော်မြင်တွေ့ခဲ့ရပါတယ်ခင်ဗျာ။အခုကျွန်တော်တို့ဒါအမေကြီးဖျားကိုဖူးလဲဖူးမြောက်ပြီးပြည်နေလေးလာခဲ့ပြီခင်ဗျာအခုကျွန်တော်ဆက်ပြီးတော့ဘူဖျားကိုသွားမယ်ဘူဖျားကဒီဘလန်ကက်ဖျားရဲ့ထဲမှာအစောဆုံးလုပ်လဲပြောလို့ရတယ်ခင်ဗျာပရိသတ်ကြီးခင်ဗျာအခုကျွန်တော်ဘူဖျားကိုရောက်နေတာဒီနေ့မှဆိုလို့ရှိရင်ဒါဖျားလဲဖူးမယ်ပြီးလို့ရှိရင်နေဝင်စည်းစာအလောက်ကိုလည်းခန်းစားမယ်ခင်ဗျာပရိသတ်ကြီးလည်းကျွန်တော်အတူတူနေဝင်စည်းစာအလောက်ကိုခန်းစားပေးပါအောင်ခင်ဗျာဘူဖျားဆိုတဲ့နာမည်နဲ့ပေါ်ပေါက်လာတာကတော့ကျွန်တော်တို့ပြူစောတိကပြူမင်းတီးတာအဲ့ဒီလက်ထက်မှာဒီပကန်းတက်ပကန်းတဝိုက်မှာစိုးဝနေတဲ့ကျွန်တော်တို့ဟိုအန်တရယ်ပြုတ်နိုင်တဲ့ကျွန်တော်တို့ငဲ့ကြီးဝဲကြီးရှုပြန်ကြီးကျွန်တော်ကြားကြီးကျွန်တော်တို့ဒီဘူးပေါက်ပင်တွေရိုင်းပေါ့နော်ဒါဘူးပင်ရိုင်းနေပေါ့အဲ့ဒါတင်တယ်သူကရန်သူအဲ့ဒီ၅ခုကိုနောက်ဆုံးအနောက်မြောက်ဒက်အရက်မှာရှိရဲ့ဘူးပင်ရိုင်းတွေပင်တွေကိုခုတ်တယ်ရှင်းလင်းပြီးလို့အောင်မြင်တဲ့အထိတ်မှန်တဲ့ဒီနေရာမှာအဲပြူမင်းတီကောအဲပြူစောတီကတည်ခဲ့တယ်လို့အဆိုရှိပါတယ်ဒီဘူးဖျားကိုပြူစောတီမင်းက AD 300ဆူလောက်မှာစတင်တည်ခဲ့တယ်လို့ကျွန်တော်သိရတယ်အဲအနော်ထားမင်းကြီးတည်ခဲ့တဲ့ဖျားတွေဆာလို့ရှိရင်ဒီဖျားကနှစ်ပေါင်း800ကျော်လောက်စောတယ်လို့လည်းကျွန်တော်သိရတယ်ခင်ဗျဘူးဖျားရဲ့တမိုင်းချောင်းကိုလေ့လာခြင်းအားဖြင့်ဒီပကံဒေသမှာ AD 300ဆိုလောက်ကနေစတင်ပြီးတော့ဗုဒ္ဓဘာသာကစတင်ထွန်းကားခဲ့တယ်လို့ပြောလို့ရပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒီနေ့ခီးစဉ်လေးကနေပကံမြို့မှာရှိတဲ့မြမအမှုပညာတွေအများအပြားရှိတဲ့ဖျားဖလို့စီတွေကိုပြည်သက်ကြီးလေ့လာနိုင်ဖို့အတွက်ရိုက်ကူတက်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ပြည်သက်ကြီးလည်းကျွန်တော်တို့ရဲ့စီစဉ်ကိုအချိန်နဲ့နှက်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ကျွန်တော်တို့ရဲ့ခီးစဉ်ကိုအချိန်ပြည့်ပြည့်ကြည့်ရှုတဲ့အတွက်လည်းအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာမြမယုံမြင့်တန်ကြပြည်သက်များအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ